င်္ဂလာမနက်ခင်းပါခင်ဗျာ။ဘာကောင်လာဇန်9ရက်ဩဂုတ်လ20ရက်နေ့တနင်္လာနေ့မနက်ခင်းစီးပွားရေးသတင်းတွေစတင်ပါပြီ။စခိုင်ပြည်နယ်လူမျိုးတုံးတပ်ဖြတ်မှုတွေမှာတာဝန်ရှိတယ်ဆိုတဲ့စွပ်စွဲချက်နဲ့အမေရိကန်ဗန်နာယုံဝင်ကြီးဌာနကမြန်မာနယ်ခြားဆောင်ရဲချုပ်စန်းလွင်နဲ့တပ်မ33နဲ့69ကတပ်မမှု2ယောက်ဖြစ်တဲ့အောင်ကျော်စောနယ်ခင်မောင်စုတို့ကိုဖိတ်ဆိုတံခါးကြောင်ကြေညာချက်ထုတ်ပြန်လိုက်ပါတယ်။အမေဇုန်ဟာရုပ်သံထုတ်လွှင့်မှုတွေကိုဖန်ယူတဲ့ TV ကိုရှင်းပြဖို့အတွက် online ကနေထုတ်လွှင့်တဲ့ဗီဒီယိုတွေကို record လုပ်လို့ရမယ်။ဤပညာသစ်တစ်ခုကိုထုတ်လုပ်တော့မယ်လို့ကြေညာလိုက်ပါတယ်။ front လို့နာမည်ပေးထားတဲ့ DTV ဘောက်ဟာ online ကနေထုတ်လွှင့်ပြသမှုမှန်သမျှကိုဖုန်းပေါ်ကနေဖြစ်စေ၊ computer ပေါ်ကနေဖြစ်စေ၊ video file တွေကိုအချက်လက်တွေစွဲယူသွင်းပြီးပေးထားမှာဖြစ်တယ်လို့ဆိုပါတယ်။ Venezuela သမ္မတ Nicolas Maduro ကပြည်တွင်းသုံးဘိုလီဗာငွေကြီးရဲ့တန်ဖိုးကို96ရာခိုင်နှုန်းလျှော့ချလိုက်ပြီးအနေဆုံးလုခလာစာတွေကို3000ရာခိုင်နှုန်းတိုးမြင့်ပေးမယ်လို့ကြေညာလိုက်တာကြောင့်စီးပွားရေးလုပ်ငန်းရှင်တွေတုံ့လောက်သွားခဲ့ပါတယ်။အမေရိကန်ရဲ့ပိတ်ဆို့မှုကိုခံရပြီးစီးပွားရေးပြိုကွဲနေတဲ့ Socialist နိုင်ငံမှာငွေဖောင်းပွားမှုနှုန်းကကြောက်ကမန်းလိလိဖြစ်နေတာမို့ Digital ငွေကြေး Cryptocurrency ကိုပြောင်းလဲသုံးစွဲမယ်လို့ကြေညာခဲ့တာကြောင့်အားလုံးကရေတပတ်မှဖြစ်နေကြပါတယ်။ထိုင်းမြန်မာနိုင်ငံကြားလေကြောင်းဆိုင်ရာသဘောတူညီချက်ကိုပြန်လည်မိုးမှန်အစထိုးပြင်ဆင်ခဲ့တယ်လို့စကိုက်ပြည်နယ်ဖွံ့ဖြိုးရေးအတွက်ပစုံတားပေါ့ဆောင်အစစ်မြင့်မိုးမှန်ဖို့ကိုလည်းဘက်ငွေ34တန်ကူညီထောက်ပံ့မှုတွေလုပ်ဖို့နိုင်ငံပူးပေါင်းဆောင်ရွက်ရေးအစည်းအဝေးမှာသဘောတူညီခဲ့ကြပါတယ်။ Netflix ဟာ online ပေါ်ကနေရုပ်သံနဲ့ရုပ်ရှင်ပိုင်းကြည့်ကြသူတွေကိုတစ်ခုနဲ့တစ်ခုကြားကြော်ညာထုတ်ပြနိုင်ဖို့အတွက်စမ်းသပ်နေပါတယ်။ American နဲ့ Europe နိုင်ငံတွေက subscriber တွေကမကျေနပ်ဘဲတိုင်ကြားမှုတွေကိုလည်းရင်ဆိုင်နေရတာကြောင့်ဒါစမ်းသပ်တာဖြစ်ပြီးကျော်ပြေးပို့ပြီးဖြစ်စေဖို့ရည်ရွယ်တာလို့လည်းပြောထားပါဗျ။ဒေါ်လာစင်းတို့မြင့်တက်နေပြီးနိုင်ငံခြားငွေလဲလုံးမတိမကျေဖြစ်နေတာကိုထိတ်ကြုံနိုင်ဖို့အတွက်တခြားနယ်ဆက်သုံးသည့်တစ်ဆင့်ကန်ကုန်သွယ်ရေး re-export license ခွင့်ပြုပေးမှုကိုအောက်တိုဘာ18ရက်နေ့ကစပြီးရပ်ဆိုင်းလိုက်ပြီးတဲ့နောက်တခြားစင်းတို့ကမြင့်တက်လာတယ်လို့ကုန်သည်တွေကပြောပါဗျ။ကုန်သည်တွေဟာတခြားကိုဈေးကွက်မှာခိုင်ထားတဲ့အတွက်ထိထက်ပို့ပြီးဈေးတက်နိုင်မဲ့အလားအလာတွေရှိနေပါဗျ။မြန်မာနိုင်ငံရဲ့ပဲစစ်ကွက်ကျနေတာကိုကုစားဖို့အစားထိုးသည့်နဲ့ပြောင်းလဲဆိုင်ပြို့ဖို့အစိုးရကတိုက်တွန်းလိုက်ပါတယ်။ဂျီနီလန်ကတောင်သူတို့ရဲ့ခက်ခဲကိုဖြေရှင်းနိုင်မလား။ဒီသတင်းကိုကမာယုတ်မီဒီယာသတင်းတောက်တူးမိုင်ကတင်ဆက်ပေးထားပါတယ်။ပြည်တွင်းဈေးကွက်မှာပဲစစ်ကျနေတာကိုကုစားနိုင်မယ်။အစားထိုးသည့်နဲ့ပြောင်းလဲဆိုင်ပြို့ဖို့နိုင်ငံတော်ဒုတမဒဟင်နရီဘန်တီယူကပဲစိုက်တောင်သူတွေကိုတိုက်တွန်းခဲ့ပါတယ်။ဈေးကွက်ဝင်သည့်နဲ့ပြောင်းလဲဆိုင်ပြို့ဖို့တောင်သူလယ်သမားတွေကိုအသိပေးရေးအတွက်ဆောင်ရွက်သွားဖို့လည်းပြောဆိုခဲ့ပါတယ်။အိန္ဒိယနိုင်ငံကပဲတင်တွင်းနဲ့တတ်မှတ်ရကုံဆုံးဖို့10ရက်ဝန်းကျင်သာကြာရှိချိန်မှာပဲစိုက်တောင်သူတွေကုန်တယ်တွေကြုံတွေ့နေရတဲ့အခက်ခဲတွေကိုကျော်လွှားနိုင်ဖို့တခြားသီးနှံပြောင်းလဲစိုက်ပျိုးဖို့ဝိုင်းဝန်းအဖြေရှာသွားရတော့မယ်လို့စီးပွားရေးသုတေသီဒေါက်တာဇော်ဦးကပြောပါတယ်အခုဘာဆက်လုပ်မလဲဆိုတဲ့ကိစ္စတွေဟာဒါအစိုးရကဘာစိုက်တင်တယ်မစိုက်တင်ဘူးဆိုတဲ့ဒါညွှန်ကြားချက်နဲ့ဆောင်ရွက်မဲ့အစားပေါ့နော်ဒီတောင်သူချင်းချင်းနော်ပဲဆိုင်တဲ့တောင်သူရှိမယ်အခြားသီးနှံဆိုင်တဲ့တောင်သူရှိမယ်သူတို့အချင်းချင်းဆွေးနွေးခြင်းအဖြစ်အခြားသီးနှံကိုစားထိုးဆိုင်ဖို့တင်လားမတင်လားသူတို့ဒေသနဲ့ရောကြိုက်လားမကြိုက်လားဆိုတဲ့ဟာကိုကျွန်တော်တို့တစ်ခါတည်းစဉ်းစားသွားလို့ရတယ်ဒီပွဲမှာကျွန်တော်စိုက်ပျိုးရေးပညာရှင်တွေရောဒီစီးပွားရေးကုသရေးဝယ်ရေးဝန်ကြီးဌာနကဒါကုသရေးအရာတာဝန်ရှိတဲ့သူတွေရောအားလုံးဒီဖိတ်ခေါ်ထားတယ်အဲအဲ့တော့အားလုံးဝိုင်းပြီးဆွေးနွေးပြီးအဖြေရှာလိုက်ခြင်းအဖြစ်ပေါ့နော်ကိုယ်တော်တော့ကျွန်တော်တို့ရေဒီယိုမှာကြုံတွေ့နေရတဲ့အခက်အခဲတွေလည်းဘယ်လိုဖြေရှင်းရမလဲဆိုတဲ့နေသားကောင်းတွေရလာမယ်အစိုးရကလည်းရိတ်သိမ်းချိန်လွန်ဤပညာဈေးကွက်ရရှိရေးနဲ့တောင်သူတွေတီးနှံပေါ်ချိန်နိုင်ငံခြားငွေတည်ငြိမ်ရေးတို့ကိုဆောင်ရွက်ပေးမယ်လို့ဒုတမဒါကပြောပါတယ်တောင်သူတွေတီးနှံပေါ်ချိန်ကြတော့ကျွန်တော်တို့နိုင်ငံကစိုက်ပျိုးရေးအဓိကထားတဲ့နိုင်ငံဖြစ်တယ်စိုက်ပျိုးရေးအဓိကထားတဲ့နိုင်ငံဖြစ်တဲ့အတွက်တောင်သူတွေတီးနှံပေါ်ချိန်မှာတောင်သူတွေကထွက်ပေါ်လာတဲ့ပဲမျိုးစုံကိုနိုင်ငံခြားကတိမို့ရောင်းချတယ်အဲ့လိုတင်ဖို့ရောင်းချရတာများတဲ့အချိန်မှာကတော့ဒီတင်ဖို့ရောင်းချလို့ရတဲ့အနီပေါ့အနီငွေဟာအဝင်များလာတယ်အဲ့အချိန်မှာငွေစည်းကကျသွားတတ်တယ်ဟုတ်သုံးဆန်နေပြီပြန်သွင်းတဲ့ဟာနေပြီပို့တာများရင်ငွေစည်းကျပြီးတော့ဟိုပို့တာနေပြီးတော့သွင်းတာများရင်ငွေစည်းကတက်သွားတတ်တယ်အဲ့လိုဖြစ်တဲ့တော့တမန်ကြီးပြောတာအရန်ကောင်းပါတယ်တောင်သူတွေတင်းနံပေါ်တဲ့အချိန်မှာငွေစည်းလေးတင်းငင်ပြီးတော့တောင်သူဟာထိုက်တဲ့ဈေးနှုန်းလေးရမယ်အကျိုးမြတ်ရမယ်ဆိုတဲ့ရည်ရွယ်ချက်လို့ကျွန်တော်ထင်မြင်ပါတယ်ကျွန်တော်အားရန်လည်းသဘောကျပါဘူး။မကြခင်မှာတရားဝင်မိတ်ဆက်တော့မယ်အစိုးရရဲ့စီမံကိန်းတွေစူးစီးရာ project ban လို့တင်စားခေါ်တဲ့မြန်မာ sustainable development plan ဟာစီးပွားရေးလုပ်ငန်းရှင်အတိုင်းဝိုင်းနဲ့လိလသူတွေကြားမှာတော့အပြည့်သဘောဆောင်တဲ့မှတ်ချက်တွေရှိနေပါတယ်။ဒီသတင်းကိုတော့ကမာယုတ်မီဒီယာသတင်းတောက်ကောက်ခန့်ကပြောပြပေးပါပါ။
မြန်မာစီးပွားရေးနဲ့ပတ်သက်လို့လက်ရှိအစိုးရကဆွဲကင်ထားတဲ့ဆယ့်နှစ်ချက်ပါမူဝါဒအတိုင်းနယ်ပယ်ပေါင်းစုံကပါဝင်ရေးဆွဲထားတဲ့ရေရှည်တည်တံ့မီဟန်ချက်ကြီးတဲ့ဖွံ့ဖြိုးမှုစီမံရေးမြန်မာ I think it's now in a position where a lot of those things are really quite settled. And we're in an interesting point right now in Kulashi Mimanangama Sewenzabu Gonaga, Majakima Misadome, Nama Sustainable Development Planba. He Tema, Yiji, Jongyari, Yetanari, Bawin Lanade. MSDB မှာစီးပွားရေးကဏ္ဍကိုတခုချင်းစီလိုက်အလေးပေးထားပါတယ်။စီမံကိန်းအခြေခံစောက်ဦးရဲ့လိုအပ်ချက်တွေကိုဦးစားပေးထားပြီးပြည်သူတွေအတွက်ကြိုးစီလာမှာပါ။နိုင်ငံတကာယင်းနှိမ့်နှံမှုတွေဝင်ဖို့ကမြန်မာနိုင်ငံအနေနဲ့ရေရှည်တည်တံ့ခိုင်မာတဲ့စီးပွားရေးဖြစ်ဖို့လိုပါတယ်။ညီငယ်ရေးကဏ္ဍနဲ့တူအားကောင်းတဲ့မိုက်ခရိုစီးပွားရေးစီမံခန့်ခွဲမှုအလုပ်အကိုင်းနဲ့ပုဂ္ဂလိကကဏ္ဍအနာဂတ်
ပါတယ် MSDB မှာအစိုးရပိုင်လုပ်ငန်းတွေကိုလည်းဘတ်ဂျက်ထောက်ပံ့မှုတွေကိုရုပ်သိမ်းပြီးအများပိုင်ကော်ပိုရိတ်ဖြစ်နေရှယ်ယာတွေထုတ်ရောက်မဲ့စီစဉ်လဲပါဝင်တယ်လို့အများရန်တုံသက်ပြင်ဆင်နိုင်မဲ့ living document အဖြစ်လဲအသက်သွင်းထားတာဖြစ်ပါတယ်မြန်မာနိုင်ငံကျိန်းတဲ့ဝါလုံငန်းကနေတနစ်ကိုပြပဝင်ငွေဒေါ်လာ12သန်းလောက်အထိရှိနေပါတယ်။ဒီနေ့မှာတော့မြန်မာနိုင်ငံရဲ့ကျိန်းတဲ့ဝါလုံငန်းတိုးတက်ဖို့ဒေတာလန်ဆိုရကယူရို 1.9 သန်းထောက်ပံ့လိုက်ပါတယ်။ဒီအကြောင်းကိုတော့ကမာယုတ်မီဒီယာသတင်းတောက်အကဆူကပြောပြပေးမှာပါ။မြန်မာနိုင်ငံကျိန်းတဲ့ဝါလုံငန်းကနေတနစ်ကိုပြပဝင်ငွေဒေါ်လာ12သန်းလောက်အထိဝင်ငွေရနေတဲ့အကြောင်းမြန်မာနိုင်ငံကျိန်းတဲ့ဝါလုံငန်းရှင်များအသင်းကပြောပါတယ်။ဒါဟာကုန်ကျန်းတင်ပို့မှုတသက်တော့ချက်ထားတာဖြစ်ပြီးကိုရောတင်ပေါ်မှုအတွက်အချက်လက်ရယူမှုမရှိသေးပါဘူးမြန်မာနိုင်ငံကကျိန်းတဲ့ဝါကိုတရုတ်ထိုင်းဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုတင်ပို့နေတာဖြစ်ပါတယ်ဒီနေ့ပိုင်းမှာတော့ကျိန်းတင်ပို့မှုပုံမှန်အားကောင်းလာသလိုနယ်သာလန်အစိုးရကလည်းကျိန်းတဲ့ဝါစိုက်ပျိုးရေးအတွက်ယူရိုငွေ 1.9 သန်းကူညီကြောင်းဥကြော်သူကပြောပါတယ်အဲကျိန်းကတော့ပို့ပြီးတင်ပို့လာနိုင်တယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံကဟိုကျွန်တော်တို့ရသားဆိုးရနော်ဖြစ်လာပြီဖြစ်လာတဲ့ခါကျတော့ဈေးကွက်ပို့ပြီးတော့ပွင့်လာတယ်မြန်မာနိုင်ငံရဲ့ပိုရိတ်လည်းပိုကောင်းလာတယ်ပေါ့နော်အဲဒီခါမှာကျိန်လက်မှုတွေကတော့ပိုပြီးတင်ပို့နိုင်တယ်အခုဆိုလို့ရှိရင်လည်းကျွန်တော်တို့ကျွန်တော်ကပြောသလိုပဲကျွန်တော်တို့ Netherlands ဆိုရကကျွန်တော်တို့ကျိန်ဝါလက်မှုတွေချောတဲ့လုပ်ငန်းတွေကိုပံ့ပိုးဖို့အတွက်ကို 1.9 million euro grant ချပေးလိုက်ပြီဆိုတော့ဒါတွေလည်းကျွန်တော်တို့အကူအညီတွေလည်းရတာပေါ့နော်ဆိုတဲ့အခါကျတော့ဒါတွေကတော့တိုးတက်မှုရှိလာတယ်သို့တော်လည်းဝါကန္နာမှာဝါစိုက်ပျိုးဖို့နဲ့ဝါဆက်မှုလုပ်ငန်းတွေပေါ်လာဖို့အတွက်ကတော့ကျွန်တော်ဝိုင်းလုပ်ဖို့လိုသေးတယ်ကျိန်းလုံငန်းကတော့စိုက်ပျိုးထုတ်လုပ်တဲ့လုပ်ငန်းမရှိသေးပဲတဘာဝကျိန်းတွေကသာထွက်ယူရောင်းချနေတာဖြစ်ပါတယ်။ဝါထုတ်လုပ်မှုမှာတော့2014လောက်ကစပြီးမော်ဘီ၊တိုက်ကြီး၊ကချင်ပြည်နယ်ဝိုင်းမော်နယ်၊ရခိုင်ရိုးမာတွေမှာဝါစိုက်ခင်းနေတဲ့လုပ်ကိုင်နေကြပြီဖြစ်ပါတယ်။အကျိန်ကတော့ဟို expo ပို့နေတာ1990 91နှစ်လောက်ကတည်းကနေပြီးတော့ပို့နေတာအဲ့တော့အရင်တော့ပို့တာကစီမီအဲ့ဒီ raw material ပို့တယ်နောက်တဝက်တစ်ပြည့်စီမီ product ပို့တယ်အခုပို့နေတာက finish product အဲ့ဒီ finish product တော့မှနိုင်ငံခြားကိုရောင်းရင်သူတို့ plug and play တခါတည်းတန်သုံးရုံပဲအဲ့လိုမျိုးအဆင့်ကိုသူကခုပို့နေတာပေါ့နော်အဲ့ဒါကတော့ကျိန်တယ်ပေါ့ဝါကတော့ဒိုတီတလောက်ကတော့ဒီလောက်အများစားကြီးတော့မတင်ဘူးသေးဘူးတနင်္လာနေ့မနက်ကမာယုတ်မီဒီယာကနေ့စဉ်ထုတ်လွှင့်နေတဲ့စီးပွားရေးသတင်းတွေတင်ဆက်လို့ပြပါပြီ။အပတ်စဉ်တနင်္လာကနေ့တောက်ကြတဲ့အထိနေ့စဉ်ထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုကြည့်ရှုကြတဲ့အတွက်ကျေးဇူးအထူးတင်ပါရစေ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းကိုစိတ်နှပြကျန်းမာကျန်းသာကြပါစေ။